ုံတိုင်းနှင့်လေးပွေလိုင်းအချိန်ကြောင့်နောက်သုံးရံမိုးကြီးခြင်းနှင့်အတူလေပြင်းတိုက်ခတ်နိုင်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်လေပွေလိုင်းအရှိန်အပူပြတ်သက်တိမ်ဖြစ်ထွန်းမှုလေဖျားရှောင်းဝန်ဒေသမှလေတွေတွိတ်ဆုံမှုနဲ့တိုင်ဖွန်းမုန်တိုင်းကရက်တွန်းမှပြတ်ထွက်လာသည့်တိမ်တိုင်းများကြောင့်ဒေသဆက်တခုမှမိုးကြီးခြင်းနဲ့အတူလေပြင်းတိုက်ခတ်နိုင်တယ်လို့မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနမှသိရပါသည်အတို့ပါလာ၂ရက်ညနေပိုင်းမှာ၆ရက်အထိဖြစ်ပွားနိုင်ပြီးသတိပြုရမယ့်ဒေသတွေကတော့နေပြည်တော်စကိုင်းမန္တလေးမကွေးအေရဝတီတနင်္သာရီကချင်ပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့ဖြစ်ပါရယ်အထိဒေသတွေမှာဒေသအလိုက်နဲ့နေရာကွက်ပြီးမိုးကြီးထားတဲ့အတူလေပြင်းတိုက်ခတ်ခြင်းများဖြစ်ပေါ်နိုင်ကပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့တွင်နေရာကျဲကျဲမှနေရာစိတ်စိတ်မိုးထစ်ချုံရွာနိုင်တယ်လို့ခန့်မှန်းထားပါတယ်။မိုးတဲထန်စွာရွာသွန်းတာနဲ့အတူလေပြင်းတိုက်ခတ်တာ၊မိုးထစ်ချုံတာ၊မိုးချိုးပစ်တာ၊လျက်စီးလက်တာ၊မိုးသီးကြွေတာ၊တရတပြည့်ရေကြီးတာ၊မြေပြိုရာဆရတဲ့သဘာဝဘေးအန္တရာယ်တွေဖြစ်ပေါ်နိုင်တယ်လို့သိရပါတယ်ရှင်။